بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين أما بعد جنوتوليزا چكن يودي أدو ميبا ميان إسلام يكو منما مياكم السلام عليكم ورحمة الله وبركاته الحمد لله الحمد لله أولا وآخرا والحمد لله على الإسلام والإيمان والإحسان والقرآن الحمد لله ميدا مدى الله شمع အတိုင်းအစမရှိခြင်းမွန်ထောပနာကျေးဇူးပြုခြင်းကိုရွတ်ဆိုပါရဲ။၎င်းတော်ကျွန်တော်အားလုံးကိုအစ္စလာမ်အီမန်အီဟ်ဆန်ကုရ်အန်ချီးမင်ပေးအပ်တဲ့အတွက်အလ္လာဟူအရှင်မြတ်အားအတိုင်းအစမရှိခြင်းမွန်ထောပနာကျေးဇူးပြုခြင်းကိုရွတ်ဆိုပါရဲ။၎င်းတော်ကျွန်တော်ရဲ့နဘဝကျေးဇူးတော်ရှင်အစ်တော်ရဆူလ်လာဟီမုဟမ္မဒွန်ဆလ္လာလာဟူအလัยဟီဝဆလမ်ကိုရောမြတ်ဘုရားရှင်မြတ်ဤဆလာဝတ်မေတ္တ
Rasulullah indura indura mian dogo sahaba tawaka ji mian alon doni i ummatu Muhammadi ya alon bodule Allahu ushmi rahmatina chin kiuna phya phya cha ba zi Allahumma amin ya rabbal alamin leza chicken yodi ado mi ba mian ni islam mi go monoma mian khmyar din ni jino alon ne atu mya we chin ne ajang ya le ka ro azbahu lillahi ta'ala ibadatun Zabah, Takangu, Allah Hushme, Nami Dopin, Allah Hushme, Ayi Zubiro, Libya Chindi, Ibada, Allah Hushme, Ibada, Kaukumu, Pide Sule, John, Patabido, Timbia Shimare, Ibada Pido, Allah Hushme, Ma, Apa, Acha Media, Apanzin, Country, General, Azabahu Sule, Takang Lipia Jingo Yizubiro, Tomo Panzinga to Ku, the Udia, the Zondia, E, Namigo, Tabido, Lipia, my solution in all the Vilada, Sherik Piedore, Loshmenadu, Tupa Nainshin, Chin Piedore, Kmia, General Delay Eddie, Zabarun, Loshmen, Namido, Maho Do, the Chap Panzinga, Badu, and Namido, Nami Nebe Pipi, a Zabaru, Le Libido, Pietare Takango, General Salomiabu, General Suratul Ma'ida, the Ayat Toma, Allah Hushimega, Hurrimat alaykumul maytatu wad-damu walahmul khinziri wa ma uhilla li ghayri Allahi bih. Adin do oboma, tua du tirare account ye, tui kere ye, wata ye. Now, Allah Hushime, nami do maho bene, acha ro, pazinka nami ta, bido lipe le ta gaun do mo, acha, yok tu, The cuckoo to a panzinka to a yizubiro. Eddie panzinka in a me pin leader, lipia de tagango, haram, haram tamares, masalo mea, wusubiro, iaidroma, ming daro murava rekema. To the general, suradul anna ami, iado tia chause nina, tiana chause toma, Allah hushimeka, damanome solo, alehi wasalama, igero minjaro mure, pull in a solati. ونسكي ومحياي ومماتي لله رب العالمين لا شريك له وبذلك أمرت وأنا أول المسلمين أدب يقول قل أو محمد صلى الله عليه وسلم أتين بيو بيا ليبا بيو جا ليبا إن صلاتي إكاموشا ناكورما ناتمنمي إي صلاة وبيو چندي ونسكي ناتكورما إي Azabru and Naharu Takang Lipia Chin Kala O Noa Say Takang Lipia Chin Wanusuki Suraga Takang Lipia Chin Hajma Umrama Lipia Takang Mepipi General Kurban Sure The Azabru Idul Abu Hanima Lipia Takang Mepipi Tomo General Boma Apin Lipia Takang Mepipi Eddie Lipia Chin Azabru So that Takang Aloshme to a Lipia Chindi, Nagurume Lipia Chindi, Takango, Bismillah Zabru, Levingo, Lipia Bido Sarabon, Adru Ibadago, Ibada di Lagan, Wamahaya, Yang Agurumi, the Manomia E, Shinichin or Lagan, Wamama, Tingak, the Manomia E, Tishindi, Lila, he Alumala to a base, Supido Pure Ibari, or Robin Lamin. Ayakatin along Panzing along with Panzing or Muru, Allah who she made repeated in Agurumia, Wupuching Agurumia, Zabahu Takong,
ဒီပါဒအဖြစ်လီးဖြက်ခြင်းငါကိုရုံးမြေရှင်ခြင်းငါကိုရုံးမြေတည်ခြင်းဒီအလားအတွက်ဖြစ်တယ်အဖန်ဆင်းကအားလုံးဆက်ကြပါလားအားလုံးကိုဖန်ဆင်းတော်မူသောအလ္လာဟ်ရှင်အတွက်ဖြစ်တယ်လို့ပြောပြလိုက်ပါတဲ့လာရှရီကလဟူအလ္လာဟ်ရှင်နဲ့အတူတူပနိုင်ရှင်ဒီအရာလုံးဝမရှိပါပြောပြလိုက်ပါဟောဘီသာလီကအူမီရူတူဝါအနာအဝလုလ်မု슬လီမင်ငါကိုရုံးမြေဤဆလာဝူပြုမှုကုရ်ဘန်ပြုမှုရှင်မှုတေမှုအားလုံးကိုအလားအတွက်အကောင့်တွေဖော်ဖို့အတွက်ငါကိုရိုမြတ်ဒီအဲ့လိုမိန့်တော်မူရှင်းခိုင်းရတယ်လို့ပြောပြလိုက်ပါဝါအနာအဝလုလ်မု슬လီမင်အလ္လာဟူရှင်မြတ်အတွက်ငါကိုရိုမြတ်ဒီပထမဆုံးအလားအတွက်စွန့်လို့တော့အလားအတွက်ရည်စူးပြီးတော့တရားအားလုံးကိုအလားအတွက်စွန့်လို့တဲ့လူဖြစ်တယ်မု슬လင်ဖြစ်တယ်ဆိုပြီးတော့ကျင်ညာလိုက်ပါပြောကြားလိုက်ပါဆိုပြီးတော့ဤဆူရာတုလ်အန်အမ်အဲ့တော့160နဲ့နေ့နဲ့163မှာမိမိတော်မူသောအလ္လာဟူအရှင်မြတ်ကတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်အီကဲ့သို့ကျင်ညာဖို့အတွက်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ယူဆောင်လာတဲ့သာသနာ့ဒီအလ္လာဟူအရှင်မြတ်အတွက်ပဲရည်စူးပြီးတော့ကုရ်ဘန်အဇ်ဘဟူနွားစိတ်ကိုလေပြီးဖြတ်တယ်တို့မို့အနဟရုအလားတွေရည်စူးပြီးတော့ပဲအနဟရုဟိဘာဒာကုရ်ဘန်လုပ်တယ်ပေါ့နော်အဇ်ဘဟူလေပြီးဖြတ်တယ်အဲ့တော့အလ္လာဟ်ရှင်မြတ်နာမည်တော်နဲ့ပဲကျွန်တော်ဒီလေးဖြစ်ရမှာဖြစ်ပါတယ်လော့ရှ်မန်နာမည်တော်မဟုတ်ဘူးဆိုလို့ရှိရင်တော့ရှရစ်ဖြစ်တော်မယ်အဲ့ဒီတားကောင်းလည်းကျွန်တော်စားပိုင်ခွင့်မရှိဘူးထို့တူကျွန်တော်ဆူရာတုလ်ကောသရီအဲ့တော့နေမှာလော့ရှ်မေကာတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်အာတဖန်ပြန်လည်းပြီးတော့မင်းကြားတော်မူထားပါလေတဲ့ဖဆောလီလီရမ်ဘီကဝန်ဟာအိုမုဟမ္မဒ်ဆလ္လာလဟူအလัยဟီဝဆလမ်အတင်းကိုမွေးမြူဖန်ဆင်းတဲ့အရှင်လော့ရှ်မေအတွက်ဒီနည်းဖဆောလီဆောလီဆလာဝူဘူဘာဝန်ဟာရုနဟာရုဆိုတဲ့ကလအုပ်ကိုကလအုပ်သားကောင်ကိုအနဟာရုလီးဖြတ်တဲ့အခါမှာအလားအတွက်လီးဖြတ်ပါအလားအတွက်နာမည်တော်တဲ့ပြီးတော့မှအလားကုရ်ဘန်ပြုပါဆိုပြီးတော့လောရှမက်ကအီဆူရတုလ်ကောသာအဲ့တော့နေမှာအင်ကြာတော်မူထားဒီအတွက်အဇဘဟူအီဘာဒတ်နဖလာယဂျူဇူဆော်ရဖူဟာလီဂိုင်ရီလာအဇဘဟူအနဟာရုကုရ်ဘန်ဒီတားကောင်လီးဖြတ်ခြင်းဒီအီဘာဒတ်ဖြစ်ဒီအတွက်လောရှမက်မှာအပအချမိတိကိုယ်ကခံတဲ့အခံတိုက်တဲ့အရာမရှိတဲ့ဒီအဖန်ဆင်းခံအတွက်ကျွန်တော်တို့ပြုလုပ်လို့မရဘူးရည်စူးပြီးတော့လုပ်လိုက်မယ်ဆိုလို့ရှိရင်ရှယ်ရစ်ဖြစ်သွားတယ်ဆိုတဲ့အကြောင်းအတိအလင်းကျွန်တော်တို့ဆူရာတုလ်အန်အမ်နဲ့ဆူရာတုလ်ကောသာအဲ့တော့နှစ်ကနေပြီးတော့သိရပါတယ်ဆူရာတုလ်အန်အမ်အဲ့တော့16နဲ့163ဆူရာတုလ်ကောသာအဲ့တော့နှစ်အရာကျွန်တော်တို့သိရပါတယ်ထို့သူဟာဒီသ်တော်မြတ်ထဲမှာလဲမွတ်စလင်ကျမ်းတော်မြတ်ထဲမှာဟာဒီသ်တော်1998မှာဤကဲ့သို့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်မြင့်ကျမ်းတော်မူတဲ့ဟာဒီသ်ကိုعلي بن ابي طالب رضي الله تعالى عنه ကဆင်ပြန်ခဲ့ပါတယ် علي بن ابي طالب رضي الله تعالى عنه ကဘာပြောတယ်ဆိုလို့ရှိရင် حدثني رسول الله صلى الله عليه وسلم باربع كلمات ငါကျွန်တော်ကိုတဲ့တမန်တော်မြတ် صلى الله عليه وسلم ကဇကာလေးကုန်းတင်ပေးခဲ့တယ်ပြောပြခဲ့တယ်ဗျာတဲ့နံပါတ်တိကတော့တမန်တော်မြတ် صلى الله عليه وسلم ဘာမိန့်တယ်ဘာမိန့်တော်မူတယ်ဆိုလို့ရှိရင်لعن الله من ذبح لغير الله الله ရှင်မြတ်မှလွဲ၍အလ္လာဟ်ရှင်မြတ်အပအခြားသောအရာအဖန်ဆင်းခံအရာပဲဖြစ်ဖြစ်လူတူဦးတယောက်တည်းပဲဖြစ်ဖြစ်အဲ့ဒီလူအဲ့ဒီအရာအတွက်ရည်စူးပြီးတော့အဇ်ဘဟူတားကောင်ကိုလည်းဖြစ်တဲ့လည်းဖြစ်လီးဖြစ်တဲ့သူကိုအလ္လာဟ်ရှင်မြတ်လာနတ်ပူတယ်တဲ့အလ္လာဟ်ရှင်မြတ်ကလာနတ်ချိန်စာပူတယ်လာနတ်ဆိုတာကအိဘအဒူဟူအန်ရဟမတ်တီလာအလ္လာဟ်ဟူရှမေအီရဟ်မတ်ကီယူနာရမကင်းဝေးပါစေတာဆိုပြီးတော့အလ္လာဟ်ရှမေကကျင်းစာပို့တယ်တဲ့အဒီတူကိုအလ္လာဟ်မှာအလ္လာဟ်ဟူရှမေအတွေ့ရည်စူးပြီးတော့အလ္လာဟ်ရှမေအမင်းနာခံပြီးတော့အလ္လာဟ်ရှမေနာမည်တော်အမတဟမင်းနဲ့ယုတ်တုတခုအတွေ့တုံးမဟုတ်လူတူတယောက်ဤနာမည်တုံးမဟုတ်အဲ့ဒီလူတူတယောက်ရဲ့အတွက်ရည်စူးပြီးတော့အဇ်ဘူကုရ်ဘန်လေတားကောင်လေပြီးလေးဖြတ်ခြင်းဒီအဲ့ဒီလူကိုပြုတော်သူကိုအလ္လာဟ်ရှမေကလာအနပ်ပို့တယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလဟူအလัยဟိဝါဆလမ်မြင့်ကျောင်းမူလာကိုအလီဘုန်အဘီတာလီဘရာဒီအလ္လာဟူတအာလာဟူကဆင်ပြန်ပါလေထို့ကဒုတိယကျွန်တော်ကိုပြောပြတယ်တမန်တော်မြတ်ဆလ္လာလဟူအလัยဟိဝါဆလမ်ကိုဟိုကျွန်တော်ကိုပြောပြတယ်ဒုတိယဇကာကတော့တဲ့လာအနလာဟူမန်လာအနဝါလီဒိဟီဘဒူမဆိုသူ့ရဲ့မိဘနှစ်ပါးကိုချိန်ဆတော်သူကိုအလ္လာဟ်ရှမေကလည်းအဲ့ဒီလူကိုချိန်ဆတယ်မိရဲ့မိအဖေရော၎င်းမိမိရဲ့အမေကိုရော၎င်းချိန်ဆတော်သူဟမ်မိမိရဲ့မိဘ
တော့မဟုတ်တခြားသူရဲ့မိဘကိုချိန်ဆခြင်းအပြင်တခြားသူကလည်းသူ့မိဘကိုပြန်ချိန်ဆတော့သူလည်းပါဝင်ပါတယ်အဲ့တော့မိမိရဲ့မိဘကိုပြန်ပြီးတော့ချိန်ဆတော့သူကိုလောရှမေကလည်းသူကိုအစ်ဘာဒူဟူအရဟမတိလာအလောရှမေကသူကိုကိယူနာအလောရှမေကကိယူနာချင်နာချင်းနေပြီးတော့ကင်းဝေးပါစေတာဆိုပြီးတော့လောရှမေကသူကိုချိန်ဆတယ်ချိန်စာပို့တယ်နောက်ဆိုပြီးလာတတိယစကားတော်ကတော့တဲ့လာနလာဟူမန်အဝါမူဟဒီသန်အစ္စလာမ်ပြတော်မှာကုရ်အန်ကျမ်းမြေတော်ထဲမှာအလ္လာဟ်ရှ်မေကလည်းမိန့်တော်မမူထားတဲ့တမန်တော်မဲဆလ္လာလာဟူအလัยဟီဝါဆလမ်ဒီလေဟာဒီတော်ထဲမှာမိန့်တော်မမူထားတဲ့အရာတခုကိုအစ္စလာမ်နာမည်ကိုင်ပြီးတော့မူဟဒီသန်ဆိုတာကဘီဒာတရားတီထွင်တဲ့သူကိုကူညီရင်ပင်တော်သူကူညီရင်ပင်ထောက်ခံတော်သူကိုအလ္လာဟ်ရှ်မေဒီလာနတ်ပို့တယ်တဲ့အဲ့ဒီပိဒအလုတော်သူကိုကူညီရင်ပင်တော်သူထောက်ခံသူကိုလောရှိမေကလာနအလ္လာဟူမန်အာဝါမူဟဒီသန်အဲ့ဒီထောက်ခံကူညီတော်သူကိုအလ္လာဟ်ရှိမေကလာနတုနချိန်စာပို့တယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကမင်းချတော်မူခဲ့ကြတာကိုအလီယူဘနူအဘီတာလီဘရာဒီအလ္လာဟ်တအလန်ကဆင့်ပြန်ပါတယ်တခါဆက်လက်ပြီးတော့ဇကာနံပါတ်စတုထမြောင်နံပါတ်၄ဒီတလအနလာဟူမန်ရယရမနာရလ်အာရူဒီမိဘစိုက်ထားသောအမတ်တာအမတ်တာဆိုဒီမှာခြံဝင်းကိုခတ်ထားတဲ့အမတ်တာတို့မဟုတ်ကျွန်တော်တို့လမ်းညွန်ဆိုင်းဘုတ်တွေထောင်ထားတဲ့အမတ်တာတွေကိုတွားပြီးတော့ဟာလာအနှုတ်ပြီးတော့နေရာပြောင်းရွှေ့တာအလမ်းညွန်ဆိုင်းဘုတ်တွေကိုလမ်းတာလမ်းလာမအောင်အရက်ဒီညွန်ပြတဲ့အရက်ကိုလွဲလိုက်တာအဲ့ဒီလိုပြုလုပ်ခြင်းအဲ့ဒီလိုမေကြီးခြံမေခိုးတဲ့အနေနဲ့ခြံဝင်းတူးခြံဝင်းကျဲအောင်အမတ်တာခြံစည်းရောအမတ်တာကိုဟာလာအဖြွေတော်ဒူဝလရှ်မက်ကဂျင်ဇာလာနဲ့ပို့တယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအီဟာဒီသ်တော်ထဲမှာမင်းကြားတော်မူတာကိုအလီဘ်နူအဘီတာလီဘ်ရာဒီအလာဟူတအာလာအန်ဟာကအန်ဟူကကျွန်တော်ကိုတက်ဆင့်ရေဝါရဆင့်ပြန်ပြီးတော့အီမမ်မွတ်စလင်ကဟာဒီတော်1988မှာဤကဲ့သို့ဒီဟာဒီတော်ကိုဖော်ပြထားပါတယ်ခင်ဗျာတခါကျွန်တော်တို့အီမမ်အဟ်မဒ်ကလည်းသူ့ရဲ့မုစနတ်ဂျန်နမှာဤကဲ့သို့ကျွန်တော်တို့ကိုအဟာဒီတော်တစ်ပုဒ်တင်ပြထားပါတယ်အီမမ်အဟ်မဒ်ရဲ့မုစနတ်ဂျန်နမှာအဟာဒီနဲ့အဇ်ဇူဒ်ဆိုတဲ့ကဏ္ဍမှာဟာဒီတော်နံပါတ်22မှာအန်တာရီကိဘบินอิชิฮาบินตาริกบินชิฮาบรอฎิยัลลอฮุตะอาลาฮูกะบาပြောပြတယ်ဆိုလို့ရှိရင်အန်ရာဆူလ ullah ဆလ ullah အလัยဟီဝဆလမ်ကောလ်တမန်တော်မြတ်ဆလ ullah အလัยဟီဝဆလမ်ဂျာရုမူခဲရဲတခလန်ဂျန်နတ်ရဂျူလန်ဖီဇူဘာဘင်ဝဒခလန်နာရရဂျူလန်ဖီဇူဘာဘင်လူတူတယောက်ဒီတဲ့ယင်ကောင်တကောင်ကြောင့်ဂျန်နတ်လို့ဝင်ရပြီးတော့နောက်လူတယောက်ကြတော့အဲ့ဒီယင်ကောင်တကောင်ကြောင့်ဟာလာကျဟန်ငယ်မီလို့ဝင်ရတယ်တဲ့အဲ့ဒါလို့မင့်ကြားတော်မူတဲ့ခါမှာကာလူဆာဘာများကအံ့ဩပြီးတော့ဝကိဖာဇာလိကယာရာဆူလ ullah ရင်းကောင်းတကောင်လေးနဲ့အတွေ့အကြုံဂျန်နက်လေရောက်သွားတယ်လို့ကျဟန်ငယ်မီတဲ့လေရောက်သွားတယ်ဆိုတော့ဘလို့ကြောင့်ပါလဲယာရာဆူလ ullah လို့မင်းလျှောက်ကြတဲ့ခါမှာတမန်တော်မြတ်ဆလ ullah အလัยဟီဝဆလမ်မင့်ကြားတော်မူတဲ့ကာလာမာရာရဂျူလာနီအလာကောမီလဟုမ်ဆနမ်လာယူဂျာဝီဇူအဟဒ်ဟတ္တာယူကာရီဘလဟူရှိုင်အန်လူနှစ်ယောက်ကခီးအတူတူထွက်တယ်ထွက်တော့နေရာတနေရာကိုရောက်သွားတယ်လူစုတစုနေရာကိုရောက်သွားတယ်ပေါ့နော်အဲ့ဒီလူစုတွေကရုပ်တုတခုဆွမ်းနံမွန်ကိုးကွယ်တယ်တုတခုကိုကိုးကွယ်တယ်အဲ့ဒီတို့ရဲ့နေရာကိုတို့ရဲ့နေရာကိုရောက်တဲ့လူတိုင်းဒီအဲ့ဒီတို့ရဲ့ရုပ်တုအတွက်တခုခုရည်ရွယ်ပြီးတော့အဇဘဟူတားကောင်လီးဖြက်ပြီးမှဟာလာတို့ကတွားခွင့်ပြုတယ်အကိညာသူရဲ့ကိုးကွယ်တဲ့ရုပ်တုအတွက်ရည်စူးပြီးတော့တားကောင်မလိဖြက်ဘူးဆိုလို့ရှင်သူတို့ကအတန်အန္တရာယ်ပေးတယ်တဲ့အဲ့တော့ကောလူလီအဟာဒီဟီမာအဲ့ဒီယောက်ျားနေရာလူနေရာကိုသူတို့ကပြောတယ်ပရိဘအတင်းတခုခုတားကောင်လိဖြက်ပြီးတော့သူတို့ရဲ့ရုပ်တုကိုပူဇော်ပါတဲ့အဲ့တော့ပထမလူကလိုက်ဆန်အင်းဒီရှဲအွန်ဥကာရီဘကျွန်တော်ဘာမှမရှိဘူးလေဘာနဲ့ပူဇော်ရမလဲဘာနဲ့ဘာကိုလိဖြက်ပြီးတော့ပူဇော်ရမလဲဆိုအလူလာဟူသူတို့ကသူ့ပြောတဲ့ကာရီဘောလောက်ဇူဘဘန်အတင်ပူဇော်ပါလေးဖြတ်ပြီးတော့ပူဇော်ပါဟဲ့လားရင်ကောင်လေးတကောင်ဖြစ်ဖြစ်ဘာမှပြဿနာမရှိဘူးရင်ကောင်လေးပူဇော်လဲရတယ်တဲ့ဖကောရဘာဇူဘဘန်ရင်ကောင်တကောင်တို့ကသူတို့ကိုးကွယ်တဲ့ယုတ်တူအတွဲပူဇော်လိုက်တယ်
ফাখাল্লু সাবিলাহু টু গো দ্রো লু লাইরে টু গো টক হিম টু লাইরে পাদা খালান না রা এ আদি দু ইং গাং গো আলা তরু থু দু রো কো কোয় রো ইউ দু তো ই জু বি রো আজাব হু লে লি ফে বি রো বো নো পুজো কে রে দু গা দা খালান না রা মে মি জাও দ্বার রে ওয়া ক্বালু লিল আখারি নাও তিয়া গো দ্রো গা পিও বিয়ান নে করিব আদিন লি ফে বি রো পুজো বা গারো কো কোয় রে ইউ থু দ্বয় قال تو باب يم شيد لسلو شي ما كنت لأقرب لأحد شيئا دون الله عز وجل الله شي ما لوي جنو بدو أتوي ما بأفان زين كان أتوي ما جنو ميزو نايم بو قربا ملو نايم بو الزبح تاكم للي بيرو مبوزو نايم بو بيار بفلو لأ راريغا الشرقو سورا تو تيد أتوي جان أدلو بيلي كاما فضربو عنقه للي لأي دو تلاي دو نو فدخل النار تلوري جنة يو دواري سبيل القرم صلى الله عليه وسلم كمين جار مرهاري دوي جنة دي لي الزبح وانتم هو النحر نوا سيد كلا او جي سادي حلال تاكاو نيغو ليفيا ريكا ما لشمين نمي لون ليفيا با لشمين آي زوبي رو بي ليفيا با الزبح قربان بيو لو با اكي لو شمي كان لو اي وي تا پانزين كان دو اوديا و نامي پين تو مو ادي پانزين كان اتوى يزو بي دو لأي لي پيا مي سولو شين الشير كو شيريك بي دي سولو جان جنرو جانا رو آية دو ميان حدي دو يا جنرو حدي دو ميان آية تي يا باري والله تعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين السلام عليكم ورحمة الله وبركاته.